လေးကရှန်နောက်ကပဲတော့ချီပင်ပါရှင်မိစိုက်ထားတဲ့ပဲတော့ချီပင်ပါမာကြည့်ပဲသီးလေးတင်းနေပေါ့နော်တင်းဒါလေးကတော့တခါသေးပေါ့နော်စုလေးတွေနဲ့ဒါဆိုရင်သွားပြီပေါ့နော်တခါလေးကတောင်သွားတော့ခဏလေးရင်သွားနော်တောင်တစ်ပတ်သွားတဲ့ဟာရင်သွားရပါရှင်ခွာတီတခွာပင်တခွာတီတော်စားရတယ်အခုစားတာတော်များနေပြီးရင်ဒီထဲမှာခင်းကျင်လေးပင်ခင်းကျင်လေးတော့မသိဘူးခုပဲဖူးသေးခွာပင်မရှိမာငရုတ်ပင်ပါရှင်လူတရက်လောက်ဖြစ်တော့မှငရုတ်ပင်ပါရှင်ကျမရဲ့ကိုမကြခင်မှာကြော်ပါတော့မယ်ဒီငရုတ်ပင်ရတင်းဘာမှဟုတ်ဒါလေးလာကြွားပြန်လေး